အားလုံးပဲမင်္ဂလာပါမြန်မာ data science မှာကြိုဆိုပါရစေကျွန်တော်တို့တင်ဆက်နေတဲ့ Google Data Studio series ရဲ့သင်ခန်းစာ19ခုမြောက်ကိုဒီနေ့လေ့လာတင်ပြမှာဖြစ်ပါတယ်ဒီနေ့လေ့လာမယ့်အကြောင်းအရာကတော့ bubble chart ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ် bubble chart ဒီနောက်တဲ့ data visualization techniques တစ်ခုဖြစ်ပါတယ်သူဟာသုံးတဲ့ရင်လည်းအတော်လေးအသုံးဝင်တဲ့အနေအထားမှာရှိပါတယ်ဒီတော့ပထမဆုံးကျွန်တော်တို့ဒီနေ့လေ့လာမယ့်အကြောင်းအရာချို့ကိုကြည့်ပါမယ် bubble chart ပါလဲကျွန်တော်တင်ပြမှာဖြစ်ပါတယ်ဒီဘက်ဘေးမှာကျွန်တော်ပုံပြထားတဲ့အတိုင်းbubble chart ဆိုတာဒီ bubble ဆိုတာပူစီပေါင်းလေးတွေပေါ့နော်ဒီလိုမျိုးပူစီပေါင်းလေးတွေနဲ့ကျွန်တော်တို့ပြတဲ့ chart ဖြစ်ပါတယ်နော်ဒါဒီ bubble chart ဖြစ်ပါတယ်အရေးကြီးတာကကျွန်တော်တို့ဘယ်လိုမျိုးအခြေအနေပေါ့နော် when ပေါ့ဒီ when ဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့ bubble chart ကိုအသုံးပြုမလဲဆိုတာကိုကျွန်တော်တို့နားလည်တတ်ဖို့အရေးကြီးပါတယ်နော်ဘယ်လိုအသုံးပြုရမလဲဆိုတာကိုသိပေမဲ့လည်းဘယ်လိုနေရာမျိုးမှာဒီ chart မျိုးစားကိုအသုံးပြုရမလဲဆိုတာကိုသိဖို့ကပုံမှုအရေးကြီးပါတယ်ဒါမှသာလေကျွန်တော်တို့ဒီ data နဲ့ပေါ့သူနဲ့ကိုက်နေတဲ့ data ဆိုပြီးကျွန်တော်တို့သူနဲ့ကိုက်နေတဲ့ data visualization techniques ကိုအသုံးပြုလို့ရမှာဖြစ်ပါတယ်ဆိုတော့ဘယ်လိုအခြေအနေမျိုးမှာကျွန်တော်တို့ bubble chart ကိုသုံးလဲဆိုရင် finding relationship between more than two variables ဖြစ်ပါတယ်เนาะဒီလိုအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့ bubble chart ကိုအသုံးပြုလို့ရပါတယ်အခုဒီပုံမှာပြထားတာဆိုရင်ကျွန်တော်တို့မှာ x ဝင်ရိုးရှိတယ်เนาะဒါ sales data ဖြစ်တယ်နောက် y ဝင်ရိုးဒီဒါ advertising ဆိုတာဒါကြော်ညာပေါ့เนาะဒါကြော်ညာတဲ့ data ရှိတယ်ရောင်းအားရှိတယ်ကြော်ညာရှိတယ်เนาะကျွန်တော်တို့အဲ့လိုမျိုးမှတ်လို့ရတယ်ရောင်းအားရှိတယ်ကြော်ညာရှိတယ်နောက်ထပ်ဒီ size of bubble ဆိုတာရှိတယ် the size of bubble ဆိုတာဒီပူစီပေါင်းလေးတွေဘယ်လောက်ထိကြီးလဲဘယ်လောက်ထိသေးလဲဆိုတဲ့ size ပေါ့ဒါဟာလည်းကျွန်တော်တို့ကိုအချက်အလက်ပေါ့နော်တရေ information တခုပေးနေတာဖြစ်ပါတယ်เนาะဒီ size of bubble တခုနဲ့တခုမတူညီပါဘူးเนาะပူစီပေါင်းတခုနဲ့တခုမတူညီပါဘူးကြီးတဲ့အလုံးကကြီးသေးတဲ့အလုံးကသေးဆိုတော့ bubble size ပေါ်မှာမူတည်ပြီးတော့လေကျွန်တော်တို့နောက်ထပ် variable dimension တစ်ခုကျွန်တော်တို့ခွဲလို့ရပါတယ်ဒီအတွက်ဒီ bubble chart ဒီ more than two variables အထူးသဖြင့်ကျွန်တော်အတိအကျပြောမယ်ဆိုရင် variables 3ခုဒါမှမဟုတ် variable တစ်ခုဒီအခြားသော variable 2ခုနဲ့ဘယ်လိုပုံစံမျိုးဆက်လဲပေါ့နော်အဲ့လိုအကြောင်းအရာကိုလေ့လာလို့ဒီကျွန်တော်တို့အသုံးပြုတာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့ bubble chart အသုံးပြုဖို့အတွက်လိုအပ်တဲ့ data set format နော်ဒီ bubble chart အသုံးပြုမယ်ဆိုပြီးဘလို့ကိုယ့်ရဲ့ data set ဒီဘလို့ပုံစံမျိုးရှိနေတဲ့လဲဆိုတဲ့အတွက်ကျွန်တော်တို့ data set အသစ်တစ်ခုထပ်မံတင်ပြမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီ bubble chart ရေးဆွဲပြီးသွားပြီဆိုရင်အဲ့ဒီ bubble chart ကိုကြည့်ပြီးတော့ဘလို့မျိုးပါပြန်မလဲเนาะဒီ bubble chart ကိုကြည့်ခြင်းအပြင်ကျွန်တော်တို့ဘလို့မျိုးကောက်ချက်ချမလဲပေါ့เนาะဒီ interpretation ပေါ့ဒီကောက်ချက်ချမှုဒါအမြဲတမ်းအရေးကြီးပါတယ်เนาะကျွန်တော်အမြဲတမ်းပြောလို့ရှိပါတယ် data science ဒီ data analysis လုပ်ခြင်းเนาะ data visualization လုပ်ခြင်းနောက်ဆုံးအားလုံးရဲ့အဆုံးသတ်ကျွန်တော်တို့ storytelling ဖြစ်ပါတယ်เนาะကောက်ချက်ချပြီးတော့ကျွန်တော်တို့ပြန်လဲတင်ပြနိုင်ခြင်းပေါ့เนาะရှင်းလင်းတင်ပြနိုင်ခြင်းဟာအင်မတန်အရေးကြီးပါတယ်အဲ့ဒီအတွက်ကျွန်တော် interpretation ကိုနောက်ဆုံးအနေနဲ့တင်ပြမှာဖြစ်ပါတယ်အခုကျွန်တော်တို့လက်တွေ့ပေါ့เนาะ Google Data Studio ဖွင့်ပြီးတော့မလေးကျင့်ပြီးမှာ use case example use case ပေါ့အပြင်မှာလက်တွေ့ဘယ်လိုပုံစံမျိုးအသုံးပြုရလဲเนาะဒါစီးပွားရေးလောကမှာပဲဖြစ်ဖြစ်ဘယ်လိုမျိုး academic အပိုင်းမှာပဲဖြစ်ဖြစ်ဘယ်လိုမျိုးအပြင်မှာuse case လက်တွေ့အသုံးပြုလဲဆိုတာကိုအနေငယ်တင်ပြလိုပါတယ်ဆိုတော့ဒါ bubble chart ရဲ့ concept လည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီเนาะရှာဖွေလို့လဲဘာလို့ရှာဖွေလို့လဲဆိုရင်ကြော်ညာ campaign เนาะ advertising campaign တစ်ခုဒီ product ကုန်စည်တစ်ခုဆိုကြပါစို့ကျွန်တော်ရဲ့ကုန်စည်ဒီ A ရှိတယ်ကုန်စည် B ရှိတယ်เนาะအစားသဖြင့်ကျွန်တော်တို့ကုန်စည်ရှိတယ်เนาะအဲ့လိုမျိုးကုန်စည်တစ်ခုကိုကြော်ညာ campaign ပြုလုပ်ခြင်းအဖြစ်ပြီးခဲ့တဲ့နှစ်ကရောင်းရတယ်အခုနှစ်ရောင်းရဘယ်လိုမျိုးပြောင်းလဲမှုရှိလဲเนาะအဲ့လိုမျိုးကျွန်တော်တို့ကြည့်ကြည့်ကျွန်တော်တို့ bubble chart ကိုအသုံးပြုလို့ရပါတယ်ဆိုတော့ဒီနေရာမှာ advertising amount ဒီဒါစုစုပေါင်းအသုံးပြုတဲ့ကြော်ညာကဖြစ်ပါတယ်เนาะဒါကြော်ညာကစုစုပေါင်းအသုံးပြုတဲ့ကြော်ညာကဖြစ်ပါတယ်ဒါဒီ variables တစ်ခုဖြစ်ပါတယ်နောက်ထပ် let's see ပြီးခဲ့တဲ့နှစ်ရောင်းရဒါဒီလည်း variable တစ်ခုဖြစ်ပါတယ်เนาะပြီးတိုးတက်လာတော့ရောင်းဒီကြော်ညာကြောင့်ပေါ့နော်ဒီကြော်ညာကြောင့်တိုးတက်လာတဲ့ increase sales ဒီတတိယမြောက် variable ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မှာ more than two variable ဖြစ်သွားပြီเนาะ two variable ဆိုရင်ကျွန်တော်တို့ scatter plot ဟာမျိုးဆက်စပ်မှုကိုရှာလို့ရတယ်เนาะဒါဆိုရင်ဘယ်လိုမျိုးဆက်စပ်မှုရှိလဲပေါ့ x ဝင်ယူ y ဝင်ယူနဲ့ကျွန်တော်တို့ line ဆွဲပြီးတော့ဆက်စပ်မှုကိုရှာလို့ရတယ်သို့ပေမဲ့လည်းကျွန်တော်တို့သိချင်တာဒီadvertising amount ကြော်ညာ amount တစ်ခုပေါ့เนาะကြော်ညာက amount တစ်ခုအသုံးပြုပြီးတော့ပြီးခဲ့တဲ့နှစ်ကရောင်းရသည်ဘယ်လောက်ထိတိုးတက်လာမှုရှိပါသလဲဆိုတဲ့ဒီလိုမျိုးတန်ဖိုးနှစ်ခုတည်းပို့တဲ့เนาะအထူးသဖြင့်တန်ဖိုးသုံးခုဆက်နွယ်မှုမျိုးကျွန်တော်တို့တင်ပြလို့လေ
ဒီ bubble chart ကိုအသုံးပြုလို့ရပါတယ်အခုကျွန်တော်တို့ Google Data Studio တွားပြီးတော့လက်တွေ့ဆောင်ရွက်ပါမယ်ဒီလိုမဆောင်ရွက်ခင်ပထမဆုံးကျွန်တော်တို့ရဲ့ data set နဲ့ mixer ပြီးမှဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော် data visualization လုပ်တော့မယ်ဆိုရင်ကျွန်တော်တို့ data set အကြောင်းကိုအကောင်းဆုံးနားလည်ဖို့လိုပါတယ်ဒီအတွက်ကျွန်တော်မြန်မာ data science ရဲ့ GitHub page ကိုတွားပါမယ်ကျွန်တော်တို့မြန်မာ data science ရဲ့ GitHub page မှာ resource file ဆိုတဲ့ repository လောက်ထားပါတယ်အဲဒီ repository အောက်မှာ simple sales bubble.csv ဆိုတာဒါကျွန်တော်တို့ဒီနေ့အသုံးပြုမယ် file ဖြစ်ပါတယ်เนาะဆိုတော့ဒီ file ကိုကျွန်တော်တို့ဖွင့်ကြည့်မယ်ဆိုရင်သတိပြုစရာအချက်အချို့ရှိပါတယ်เนาะကျွန်တော်တို့ရဲ့ file ဒီအလုံးမင်းယူရှင်းပါတယ်เนาะ column မှာဖြစ်၄ခုပဲပါတယ်ပထမ column ဒီဒါ product column ဖြစ်ပါတယ်เนาะပြီးရင်เนาะကျွန်တော်တို့စိတ်ဝင်စားတဲ့ variables တွေပါဝင်မှာဖြစ်ပါတယ်ဆိုတော့ let's see sales ဒီဒါပြီးခဲ့တဲ့နေ့ကရောင်းမှာဖြစ်ပါတယ်เนาะ advertising ဒီဒါစုစုပေါင်းကျွန်တော်ဘယ်လောက်ထိ advertising percent သုံးနိုင်တယ်ဆိုတော့amount ဖြစ်ပါတယ်အဲ့ဒီလိုမျိုးကျွန်တော်တို့ကြော်ညာကအသုံးပြုခြင်းအဖြစ်ကိုယ့်ရဲ့ရောင်းအားပေါ်မှာဘယ်လောက်ထိတိုးတက်လာလဲဆိုတာဒီဒါတတိယမြောက် variable ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ product ကိုကြည့်မယ်ဆိုရင် product တွေအများကြီးရှိနိုင်ပါတယ်เนาะဒါပေမဲ့လည်းကျွန်တော်တို့ product တစ်ခုချင်းစီကိုတစ်လိုင်းနဲ့ကျွန်တော်တို့စုစုပေါင်းရောင်းအားကိုစုထားမှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့မှာ product 3ခုပဲရှိ4ခုပဲရှိအများကြီးရှိဘယ်လောက်ရှိเนาะရှိခြင်းတလောက်ကျွန်တော်တို့ရှိလို့ရတယ် product တစ်ခုချင်းစီကျွန်တော်တို့အတွက်ဒါပူစီပေါင်းတစ်ခုချင်းစီဖြစ်လာမှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော် data set ကိုသဘောပေါက်ပြီဆိုရင် Google Data Studio တွားပါမယ်ဘုံမြင်တွေ့ရတာကျွန်တော်တို့ရဲ့ Google Data Studio ဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့သင်ခန်းစာ project 3ကိုပဲပြန်ဖွင့်ပါမယ်เนาะဆိုတော့ပြီးခဲ့တဲ့သင်ခန်းစာမှာ area chart မှာကျွန်တော်တို့ပြီးသွားပါတယ်เนาะဆိုတော့ကျွန်တော် edit ကိုနှိပ်ပါမယ်ကျွန်တော် new page တောင်းပါမယ်ပြီးရင်ကျွန်တော်အဲဒီ new page ကို bubble chart လို့မြည်ပေးပါမယ်ကျွန်တော်တို့ data ထည့်ပါမယ်အဲဒီအတွက်ကျွန်တော် resource အောက်က manage edit data source ကိုနှိပ်ပါမယ်ကျွန်တော် edit new data source ကိုနှိပ်ပါမယ်အခုကျွန်တော် file upload လုပ်ပါမယ်ဘယ် file ကိုကျွန်တော် upload လုပ်မလဲဆိုရင်ကျွန်တော်တို့ sample sales bubble ဆိုတဲ့ GitHub ကဒီ data ကိုကျွန်တော် upload လုပ်ပါမယ်ဒီလိုလုပ်ဖို့အတွက်ကျွန်တော် save as CSV နဲ့အရင်သိမ်းပါမယ်သိမ်းပြီးကျွန်တော် upload လုပ်မှာဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ sample sales bubble.csv ကို upload လုပ်နေပြီဖြစ်ပါတယ်အခုဆိုကျွန်တော်တို့ရဲ့ sample sales bubble.csv ဒီ uploaded ဖြစ်သွားပါပြီကျွန်တော် report ထဲကိုထည့်ပါမယ်ဆိုတော့ကျွန်တော်တို့မှာ sample sales bubble ဆိုတာဒီ data အောက်မှာပေါ်လာပြီဖြစ်ပါတယ်เนาะကျွန်တော်အဲ့ဒီ chart ကိုနှိပ်ပါမယ် scatter bay မှာ bubble ဆိုတာရှိပါတယ်เนาะ bubble chart ဆိုတာရှိပါတယ်ဆိုတော့ကျွန်တော်တို့ဒီ dimension တွေပြင်ပေးရမှာဖြစ်ပါတယ် product ကတော့ဒါကျွန်တော်တို့ dimension ဒီ product ဖြစ်မှာပေါ့เนาะဆိုတော့ matrix ကိုကျွန်တော်အနေငယ်ရှင်းနေလို့ပါတယ်ဆိုတော့ကျွန်တော်တို့ကြည့်လို့ရ matrix ဒီပြီးခဲ့တဲ့နှစ်ကရောင်းအားရဲ့ကြော်ညာရဲ့နောက်ပြီးတော့ဒီ bubble size ပေါ့နော်ဒီ size ဒီကျွန်တော်တို့စုစုပေါင်း increase ဖြစ်လာတဲ့ sales ဖြစ်ပါတယ်เนาะဆိုတော့ matrix 8ဆိုတာဒါကျွန်တော်တို့ဒီ h view ဖြစ်ပါတယ်เนาะကျွန်တော်ဒီမှာ let's see ရွေးထားပါတယ်เนาะဒါဆိုဒါစုစုပေါင်းပြီးခဲ့တဲ့နေ့က sales ဘယ်လောက်ဖြစ်ရှိလဲဆို0ကနေ 30k ထိရှိမှာဒီဘက်မှာစုပေါင်းကျွန်တော်တို့ရဲ့ advertising budget ကိုကျွန်တော် YWU မှာရေးထားပါတယ်ဒါကျွန်တော်အသုံးပြုလိုက်တယ်ဒီကြော်ညာစုစုပေါင်းကြော်ညာအသုံးပြုတဲ့ amount ဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့မှာ HVU ဒီပြီးခဲ့တဲ့နှစ်ရောင်းအား YWU ဒီကြော်ညာအသုံးပြုမှုပမာဏဖြစ်ပါတယ်ဆိုတော့ bubble size matrix ဆိုတာရှိပါတယ်เนาะဒါဒီသူ့ရဲ့ size of the bubble ဖြစ်ပါတယ်ဒီပူစီပေါင်းရဲ့ size ဖြစ်ပါတယ်အဲ့ဒီ size ကိုကြာတော့ကျွန်တော်တိုးလာတယ် increases ကိုရွေးထားပါတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်သိလို့တာဒီကြော်ညာအသုံးပြုခြင်းအပြင်ပေါ့ဒီကြော်ညာများများသုံးနေဆိုရင်ဒီအပေါ်လောက်တက်လာတာ ਨੇ ကျွန်တော်တို့ရဲ့ဘောလုံးတွေကြီးလာမယ်လို့ကျွန်တော်မျှော်မှန်းထားတာဖြစ်ပါတယ်ဆိုတော့ဒါသဘာဝကျပါတယ်ကျွန်တော်များများကြော်ညာမယ်ဆိုရင်ကျွန်တော်ရောင်းရသည်လေတိုးလာမယ်လို့ကျွန်တော်တို့နားလည်လို့ရပါတယ်ဆိုတော့ style အောက်မှာကျွန်တော်ဒီ bubbles တွေအရောင်ပြောင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ပြောင်းလို့ရပါတယ်ဆိုတော့ bubble color ကို non ရွေးထားပါတယ်ကျွန်တော် bubble color ကို product ရွေးမယ်ဆိုရင်ဒီ product ပေါ့နော်ကျွန်တော်မှာ product ရှိတယ် A ကနေ H ထိမှာရှိပါတယ်ဆိုတော့အဲ့ဒီ product ပေါ်မှာမူတည်ပြီးတော့ဒီ Google Data Studio က color code တွေထုတ်ပေးမှာဖြစ်ပါတယ်เนาะဒါမျိုးဆိုတော့ကျွန်တော်တို့ကြည့်ရနည်းနည်းပိုရှင်းတာပေါ့
နော်ဆိုတော့ဒီမှာရေးထားပါတယ် color by ဒီ dimension value ဖြစ်ပါတယ်ဆိုတော့ကျွန်တော်အများကြီးပြောလို့ရှိပါတယ် data visualization techniques တခုကျွန်တော်တို့ဒီမှာလေ့လာတယ်ဆိုရင်သူ့အောက်မှာ style ဆိုပြီးတော့တွားပြီးတော့နော်ဒီ style tab အောက်မှာကျွန်တော်တို့အများကြီး visual ပေါ့ဒီမျက်စိနဲ့မြင်တွေ့ရတဲ့အပိုင်းကိုကျွန်တော်တို့ပြုပြင်ပြောင်းလဲလို့ရပါတယ်နော် access ဒီ title တွေထိုးတာလို့ပါတော့ကျွန်တော်တို့လုပ်လို့ရပါတယ်နော်ဆိုတော့ဒီအောက်ကအစိပ်ပိုင်းတွေကိုမိမိကိုယ်တိုင် explore လုပ်ကြည့်ဖို့ကျွန်တော်အကျဉ်းပြုလုပ်ပါတယ်နော်ဒီ data တွေကိုထိုးခြင်းနဲ့ဆိုရင်ကျွန်တော်တို့ဒါလေးကို check လုပ်လိုက်အောင်ပဲဖြစ်ပါတယ်ဆိုတော့ဒီနေ့သင်ခန်းစာကိုကျွန်တော်အနှစ်ချုပ်မယ်ဆိုရင်မိတ်ဆွေတို့အနေနဲ့ Google Data Studio ကိုအသုံးပြုပြီး bubble chart တခုရေးဆွဲနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီ bubble chart ကိုဘယ်လိုပုံစံမျိုး interpret လုပ်ရမှာလဲဆိုရင်ကျွန်တော်တို့လိုချင်တဲ့အကြောင်းအရာတွေကိုဥစွာသိရှိထားဖို့လိုပါတယ်เนาะကိုဘာလိုချင်လဲပေါ့เนาะကိုလိုချင်တာဒီပြီးခဲ့တဲ့နှစ်ရောင်းအားကိုကြော်ညာအသုံးပြုလို့ဘယ်လောက်ထိတိုးလာလဲဆိုတာကိုကျွန်တော်သိချင်တယ်ဆိုရင်ဒီ bubble size ဒီဖြစ်တင်တာဒီဘယ်လောက်တိုးလာလဲဆိုတဲ့တန်ဖိုးဖြစ်တင်ပါတယ်ပုံလင်းလေးပြောရရင်ဒီ chart မှာဆိုရင်ကျွန်တော်ဒီအပိုင်းကိုပဲစိတ်ဝင်စားတာเนาะဒီအပိုင်းပေါ့ဒီအပိုင်းဒီဒါကျွန်တော်တို့စိတ်ဝင်စားတဲ့အပိုင်းဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ bubble size ကြီးလို့ဖြစ်ပါတယ်เนาะဆိုတော့bubble size ကြီးရဲ့အရာတွေကိုကျွန်တော်တို့ဒါစိတ်ဝင်စားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ size of the bubble ဒီဒါ increase sales ဖြစ်ပါတယ်။နော်တိုးလာတဲ့ရောင်းအားဖြစ်ပါတယ်။နော် bubble size ဒီ increase sales ဖြစ်ပါတယ်။ဆိုတော့ size ကြီးနေလေဒါရောင်းအားတိုးလာလေလို့ကျွန်တော်တို့နားလည်လို့ရပါတယ်။သို့ပေမဲ့လည်းအထူးသတိပြုရမှာဒီလိုရောင်းအားတိုးဖို့အတွက်ကျွန်တော်တို့အနေနဲ့ကြော်ညာကလည်းများများသုံးပေးရတဲ့အတိုင်းအတာတစ်ခုရှိပါတယ်။နောက်တစ်ချက်ကကျွန်တော်တို့ဒီ bubble size ကဘယ်နေရာမှာ misleading ဖြစ်လဲဆိုတော့ဥပမာဆိုကြပါစို့ဒီအစိမ်းအောင် dot လေးကျွန်တော်နော်ဒီမှာ hover လောက်ထားတယ်ဒီအစိမ်းအောင် dot လေးမှာ last year sales ဒီ advertising 1000လောက်တော့လေ increase sales ဒီ2000ဖြစ်ပါတယ်နော်2000တိုးလာပါတယ်ဆိုတော့ဒါဒီအမှန်တိုင်းပြောရရင်ကျွန်တော်နှစ်ဆပေါ့နော်နှစ်ဆတိုးလာတယ်လို့နားလည်လို့ရပါတယ်သူ့ရဲ့ bubble ကသေးတော်များတယ်ရောင်းအား1000ကနေ2000ဆိုတော့ဒါတိတိကျကျတိုးလာတယ်လို့နားလည်လို့ရပါတယ်နော်ဆိုတော့ဒီလို data တွေကိုလည်းကျွန်တော်တို့အနေနဲ့အမျက်ကွယ်မပြုသင့်ပါဘူးဆိုတော့ visualization တခုပေါ်မှာကျွန်တော်တို့ data တွေကိုမျိုးစုံပေါ့နော် interpret လုပ်လို့ရပါတယ်နော်ကိုယ့်ရဲ့ဒီ business requirement ပေါ်မှာမူတည်ပြီးတော့ interpret လုပ်နိုင်ဖို့ဒီအရေးအကြီးဆုံးဖြစ်ပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုဒီမှာပဲရန်နာဝင်ပြပါကျွန်တော်မြန်မာ data science ကအခမဲ့တင်ဆက်တဲ့သင်ခန်းစာတွေကိုလေ့လာနိုင်ဖို့အတွက်ကျွန်တော်တို့ YouTube channel ကို subscribe လုပ်ထားဖို့တောင်းဆိုလိုပါတယ်အားလုံးရွှေလန်းချမ်းမြေ့ကြပါစေ